မြစ်မရဲ့ဒရင်နေဆက်လက်တင်ဆက်နိုင်မှုအတွက်အသိဉာဏ်ပံ့ပိုးမှုတွေလိုအပ်နေပါတယ်။ဒါကြောင့်ပံ့ပိုးမှုကိုအခုပဲစတင်လိုက်ပါ။